မင်္ဂလာပါဒီနေ့တော့ကျမရောက်ရှိနေတဲ့နေရာက Washington State က Bellingham City မှာပါသူက Vancouver နဲ့တော်တော်လေးနေတယ်နောက်ထပ်နိုင်ဝက်လောက်မောင်းသွားမယ်ဆိုရင်ဟိုဘက် Canada Vancouver ကိုရောက်သွားမှာပါဒီမြို့ကလည်းစီးတယ်သူရောက်နေတဲ့အိမ်ကတော့ Bellingham City အတွင်းမှာရှိတယ်ဒီအိမ်ကအိမ်ခန်း3ခန်းအိမ်သားရေချိုးခန်း3ခုပါတယ် square feet က1800လောက်ရှိပါတယ်ဒီအိမ်လေးရဆိုရင်ဈေးက9,950,000ပါအခုဒီနေ့မှာပါလဲဆိုတာကိုကျမနဲ့အတူတူချက်လောက်လိုက်ကြည့်မယ်နော်အိမ်ထဲကိုဝင်လိုက်တာနဲ့ပတင်းပေါက်တွေအများကြီးရှိတဲ့အေကန်းကျယ်ကြီးကိုတွေ့ရမယ် Open floor plan မှာ kitchen ထဲမှာလည်း stainless steel appliances တွေထားရှိတယ် storage ထားဖို့အတွက် cabinets တွေအများကြီးရှိတဲ့အပြင် counter ကလည်း granite counter ပါအဲ့ဒီကနေမှတဆင့်နောက်ဖွေးခြံထဲကိုသွားဖို့တကားလေးရှိတယ်။ခြံထဲမှာဆိုရင်ကွန်ကရစ်အပြည့်ခင်းထားတဲ့အတွက်ထိမ့်သိမ်းရတာအရန်လွယ်ကူတယ်။ခြံဝင်းတကားလေးခတ်ထားတဲ့အတွက် privacy အပြည့်ရှိတယ်။ဒါကတော့အိမ်ကိုအနောက်ကနေကြည့်ရင်မြင်တွေ့ရတဲ့ပုံစံမှာတစ်ထပ်တိုက်အိမ်အသစ်ခုဘေးမှာတွေ့ရတာကကား2စီးဆန်းနဲ့ကားကိုတောင်အိမ်အပေါ်တက်မှာဆိုရင်အိမ်ခန်း3ခန်းနဲ့အိမ်သားရေချိုးခန်း2ခုပါပါတယ်။ဒါကတော့ primary bedroom ပါ။သူနဲ့ကပ်ရက်မှာကျတော့ main bathroom ဘုံသုံးတဲ့အိမ်သားရေချိုးခန်းပါ။ဒီ primary bedroom ထဲမှာဆိုရင်အခန်းကကျယ်တဲ့အပြင်ပတင်းပေါက်ကလည်း2ခုပါတဲ့အတွက်အလင်းရောင်နဲ့လေဝင်လေထွက်ကအရန်ကောင်းတယ်။ဒီဘက်ပတင်းပေါက်အကြီးကနေကြည့်မယ်ဆိုရင်ဟိုးဘက်မှာတောင်တန်းတွေကိုမြင်ရတယ်။ရက်ကွက်ကလေးကလည်း quiet ဖြစ်ပြီးတော့တာရတယ်။ primary bedroom ထဲမှာအိမ်သားရေချိုးခန်းတွဲရက်တစ်ခုထပ်ပါတယ်။ stand up shower နဲ့ toilet ပါပြီးတော့လက်ဆေးလို့ရတဲ့ sink ရေချိုးခန်းထဲမှာပတင်းပေါက်ရှိတဲ့အတွက်အလင်းရောင်နဲ့လေဝင်လေထွက်ကအရန်ကောင်းတယ်။ဒါကတော့သူနဲ့ကဲရဲ့ walk-in closet ပါ primary bedroom ဆိုတဲ့အတိုင်းပဲ walk-in closet ကလည်းအတော်လေးကြီးတယ် primary bedroom နဲ့ထွက်မယ်ဆိုရင်ဟိုဘက်မှာရှေ့မှာတွေ့ရတာတော့နောက်ထပ်အိမ်ခန်း2ခန်းဒါကပထမအိမ်ခန်းပါအခန်း size ကကျယ်တဲ့အတွက် queen size ထည့်လို့ရတဲ့အပြင် dresser တွေ desk တွေပါထည့်လို့ရတယ်သူ့မှာလည်း closet ပါတယ်မျက်နှာချင်းဆိုင်မှာတော့အဝတ်လျှော်တွေ washer dryer ထားရှိတဲ့ laundry room ဒီပတင်းပေါက်ကနေကြည့်လို့ရှင်လဲတောင်တန်းတွေကိုမြင်ရတယ်ဒါကတော့တတိယအခန်းမှာအခန်း size နည်းနည်းသေးတယ်ဒါပေမဲ့ queen size ကတင်တစ်လုံးကောင်းကောင်းထည့်လို့ရပါတယ်သူ့မှာလည်း closet ပါဝင်တယ်ဒါကတော့ Bellingham မှာရှိတဲ့ချစ်စရာနှစ်ထပ်အိမ်လေးကို tour လုပ်ထားတာပါဘယ်လိုထင်လဲဆိုတာကိုအောက်မှာ comment ပေးသွားအောင်နော်ကျေးဇူးတင်ပါတယ်